မင်္ဂလာပါ Watch Gallery ဘိုင်ဇက်အမှုမှကြိုဆိုပါရစေကျွန်တော်ဇော်မျိုးဦးပါဒီနေ့ကျွန်တော်ရောင်းချပေးမယ့်နိုင်လေးက G-Shock GD 110 Digital Only နိုင် Watch Only ကို 98.99 အတန်လေးရမှာဖြစ်ပါတယ်ဒီနိုင်လေးကိုကျွန်တော်ရောင်းချပေးမယ့်ဈေးနှုန်းကိုအနောက်မှာပြောပြပေးထားပါတယ်ခင်ဗျာဒီကောင်လေးက original jaw case မဟုတ်ဘူးဗျjaw case အသစ်လဲထားတယ်ပေါ့နော်အသစ်တိုင်းလေးရမှာဖြစ်ပါတယ်ဒါလေးကနိုင်လေးရဲ့ပတ်လည် condition ဖြစ်ပါတယ်ခင်ဗျာအသစ်လို့အတန်လေးရမှာဖြစ်ပါတယ်ခင်ဗျာဒီနိုင်လေးကိုကြိုက်နေသက်လို့စိတ်ဝင်စားတယ်ဆိုရင်ဖြင့်ကျွန်တော်ရဲ့ TikTok Messenger Facebook Messenger Page Messenger နဲ့3993530353 3999995554 Viber ရှိပါတယ်ခင်ဗျာအသေးစိတ်ဆက်သွယ်မြင်းမြန်စုံစမ်းဝယ်ယူနိုင်ပါတယ်ခင်ဗျလက်ရှိဒီနိုင်ရဲ့ showroom အသစ်စီကတော့4သိန်းခွဲအထက်မှာရှိမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရှိမှာ Watch Only 98.99 အသစ်လို့အတန်လေးကိုကျွန်တော်2သိန်းမပြည့်တဲ့စီနဲ့တန်တန်လေးရောင်းချပေးပါမယ်ခင်ဗျာဒီနိုင်လေးကိုကျွန်တော်ရောင်းချပေးမယ်ဈေးနှုန်းကပိုးကပါပြီး3,98,000ကျပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပိုးကပါဝင်ပြီး3,98,000ကျပ်ဖြစ်ပါတယ်ခင်ဗျာကျွန်တော်စီမှာ COD မရပါဘူးခင်ဗျာငွေကြိုလွှဲဝယ်ယူနိုင်ပါတယ်ခင်ဗျာငွေလွှဲရောက်ရှိပါက Ray Express Delivery ကားဂိတ်ရောက်သည့်မြည်သည့်မြို့နယ်ကိုမစိုးကျွန်တော်ပို့ဆောင်ပေးပါတယ်ခင်ဗျာ Digital Only ကိုလည်းကြိုက်တယ်နိုင်လေးအတန့်လေးကိုလည်းလိုချင်တယ်ဆိုလို့ရှိရင်ဒီ model လေးဒီနိုင်လေးကိုယူပါလို့ကျွန်တော်တိုက်တွန်းပါတယ်ခင်ဗျာကျွန်တော်ရောင်းချပေးတော့ G-Shock နိုင်တွေအားလုံး12ဘက်ထရီရေဆိုရေစိမ်း6လအာမခံပေးထားပါတယ်ခင်ဗျာကျွန်တော်ဒီတရားဝင် online shop license ဖြင့်ရောင်းချပေးခြင်းဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့တရားဝင် online shop license ဖြစ်ပါတယ်ခင်ဗျယုံကြည်စိတ်ချစွာငွေကြိုလွှဲဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာ Watch Gallery ဘိုင်ဇက်အမှုမှနှွေးထွေးစွာကြိုဆိုပါတယ်ကျွန်တော်ဇော်မျိုးဦးပါအဆုံးထိကြည့်ရှုပေးသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ